မြန်မာနိုင်ငံမှာစက်ကပင်ပြိုင်ပွဲ၊ပြဇက်ပြိုင်ပွဲစတဲ့မြမရိုးရနုပညာနဲ့တက်ဆိုင်တဲ့ပြိုင်ပွဲတွေကိုပြုလုပ်ပေးသင့်တယ်လို့ဦးနှန်းဝင်းကအကြံပြုပြောဆိုလိုက်တာဖြစ်ပါတယ်။ဖေဖော်ဝါရီလ၈ရက်နေ့ကရန်ကုန်ဂလရီမှာပြုလုပ်တဲ့သပင်၊ဂီတ၊ရုပ်ရှင်၊နုပညာရှင်ကြီးစီတူဘုတ်ကလေးတင့်အောင်ရဲ့မြမသပင်ဟောပြောပွဲမှာမြမနိုင်ငံသပင်ဖောင်ဒေးရှင်းကအတွင်မူဦးနှန်းဝင်းကအခုလိုပြောဆိုလိုက်တာပါ။ဒီရင်ကျမှုတက်ဆုံးပါကွာ။နဲတင်တာပါ။နဲတင်မယ်မရှိ။နဲပြောက်ဆိုကဲဒီနိုင်ငံတော်လောက်တော့နေပြန်မယ်မရှိအဲ့ပက်တာနေပျောက်ကုန်ပုံမှန်စသဖြင့်ကြီးနေပြန်ရစသဖြင့်ပြန်ဖို့နေပျောက်ကုန်ပြန်ဆက်ပြန်ရပြန်ဆက်ပြန်နေပျောက်ကုန်ဒါနိုင်ငံတော်လည်းထိရမယ်ဝိုင်းပြီမဟုတ်ဘူးပြန်ကိုပြန်ရမယ်ဘာဖြစ်လို့လဲစုံကိုပြောပညာတွေဒါနိုင်ငံတော်ကဒီလိုဆိုဒီဆိုကဲဒီရှိနေတဲ့အတွက်တိတိနဲ့ပတ်သက်တော်သေးတာငမို့ဆိုလို့ကတော့ sorry ပဲဒါပေမဲ့အခုချိန်မှလည်းနိုင်ငံတို့မှအပြောင်းအလဲတစ်ခုပြောင်းရတာဆိုတော့ဒီတဲ့ရေးကြည့်တဲ့ကိစ္စလေးရှိသေးတာပေါ့ဒါပေမဲ့ဒါလည်းပြစ်ထားလို့မရဘူးဒါအမျိုးသားရေးခေါ်တယ်နော်အဲ့တော့ဒီမျိုးသားရေးကိုလေနိုင်ငံတော်ကြီးကြီးရောပချုပ်နေတဲ့အစိုးရတွေရောနားလည်ပါပါဟိုကိုတို့ဒီတဲ့ရေးကြည့်တဲ့ကိစ္စလေးရှိနေလို့နေမှာပါသူတို့လည်းလုံးဝတော့ပြစ်ထားမှာမဟုတ်ပါဘူးအခုခေတ်မှာစက်တပင် contract ငှားရဲမှုတွေမရှိတဲ့အတွက်တကူတော်တပင်ပွဲတွေလိုက်ပြီးဖျော်ဖြေနေရတာကြောင့်စက်တပင်လောကအရှုံးပေါ်နေပြီးပပျောက်သွားမှာကိုစိုးရိမ်နေကြပါတယ်မြန်မာစက်တပင်လောကမပပျောက်တော့အောင်တပင်ပညာရက်တွေကိုမျိုးဆက်သစ်လူငယ်တွေသိရှိဖို့လိုအပ်နေတာပါ TV channel တွေကနေပြီးတော့ဒီမြမရိုးရာမျိုးပညာလေးတွေရင်းကျင်းမှုလေးတွေဒီကဏ္ဍတစ်ခုအနေနဲ့အမြဲတမ်းပါဝင်ပြီးတော့ဟိုပြသရင်တော့အကောင်းဆုံးလို့မှထင်ပါတယ်ဒါဆိုတော့ TV ကနေပဲဒီကလေးတွေကအတူယူကြတာဘူးမာရုပ်ရှင်မင်းသားမင်းသမီးတွေဆိုရင်သူတို့ဘလို့ဝတ်တယ်သူတို့ဟိုဘလို့ပုံစံလေးနေကြရဆိုတာအတူယူကြတယ်လို့ပေါ့ဒီရုပ်ရှင်မင်းသားဥမာဟိုကိုရီးယားဇာတ်ကားဆိုလို့ရှိရင်သူတို့ရဲ့ရိုးရာဟလာရိုးရာတွေပါတယ်ရိုးရာဘုံတီးတာတွေခါမဝတ်တာတွေဒါကိုရီးယားရဲ့ယဉ်ကျေးမှုအမှုပညာတွေပေါ့နော်ဟိုပါပါတယ်ဆိုတော့ကိုယ့်ရဲ့မြန်မာကားရုပ်ရှင်ကားတွေမှာဆိုလို့ရှိရင်လေကိုယ့်ရဲ့မြန်မာရိုးရာအမှုပညာလေးတွေတခန်းတကန်နာထည့်ပေးမယ်ဆိုလို့ရှိရင်တော့ဒါတဖြည်းဖြည်းနဲ့သူတို့ဒီမျိုးဆက်သစ်ကလေးတွေစီမှာနှလုံးသားထဲမှာဝင်ရောက်သွားမယ်လို့ထင်ပါတယ်အဲ့ဒါကတော့ဒီ TV channel တွေကိုပြသနေတဲ့ရုပ်ရှင်တွေမှာလည်းမူတည်ပါတယ်မြန်မာနိုင်ငံသပင်ဖောင်ဒေးရှင်းအနေနဲ့လည်းမြန်မာစက်သပင်မတည်မြှောက်အောင်သပင်ပညာတွေဖြစ်တဲ့စုံကိုပြောပညာနဲ့ဇာတ်စကားတွေကိုထိန်းသိမ်းထားသလိုသပင်၊ဂီတ၊ရုပ်ရှင်၊အနုပညာရှင်ကြီးစီတူဘုတ်ကလေးတင့်အောင်ရဲ့မြမဇက်သပင်အကြောင်းအသိပညာပေးဟောပြောပွဲတွေကိုလည်းမကြာခဏပြုလုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာ